ချစ်တဲ့ငယ်ချင်းများအားလုံးမင်္ဂလာပါဗျာဘွန်ကစားတဲ့လိုင်းကနေကြိုဆိုပါလေဗျာလာဗျာဒီနောက်ချင်းငယ်ချင်းတို့မတွေ့ရတာလေတအားကြာနေပါပြီချင်းငယ်ချင်းတို့ကျွန်တော်မေးသွားကြကောင်းပြီလားဗျာမမေးကြတယ်လေဗျာဒီလိုမျိုးတအားပူအားရရတည်နေလိုက်ဖက်စီရတဲ့အချိုပွဲလေးတမျိုးပေါ့နော်လော်လော်ကူကူလေးနဲ့လာလောက်ပြသွားမှာပါနော်โอเคအရင်ဥဆုံးကျွန်တော်တို့တာကူပြောဖို့တော့ရေအရင်လာတည်ထားပေးပါမယ်ပြောမှာဆိုကိုတလောဆိုရင်နေရတာလဲတအားပူပါတယ်เนาะချင်းโอเคကိုလိုမျိုးရေစူလာပြီဆိုရင်ကျွန်တော်တို့တာကူထည့်ပေးပါမယ်ဒါကြတော့ကိုလောက်တဲ့နေများပေါ်မှာမူတည်ပြီးတော့ပြစီလေးချမ်းပြီးတော့မှာပေါ့เนาะအဲ့တော့တာကူကြတော့ရောင်ဆောင်သုံးထားပါတယ်เนาะโอเคကိုလိုမျိုးစူပွားလာပြီပေါ့เนาะချင်းကြတော့ကိုလိုမျိုးသူ့အစ်စ်တွေနည်းနည်းဖြူတွေကြံသေးတယ်เนาะချင်းကြတော့ပြောမှာဆိုရင်10မိနစ်15မိနစ်လောက်ပြုတ်ထားတာပေါ့เนาะပြောမှာဆိုရင်အဖြူစစ်တယ်ပျောက်သွားအောင်ကျွန်တော်တို့မပြုတ်ထည့်ဘူးပေါ့เนาะဒီလောက်နေသားဆိုရပါပြီကျွန်တော်တို့မေးပိုက်ပြီးတော့ရေပူထဲမှာပဲနောက်ထပ်10မိနစ်15မိနစ်လောက်ထပ်စင်ထားပေးပါမယ်။ပြီးရင်ကျွန်တော်တို့နော်နို့တွေလာပြောပေးပါမယ်နော်။နို့ထည့်ပေးပါမယ်။ပြီးတော့အုံနို့လေးနဲ့ငယ်ထည့်ပေးပါမယ်။ကျွန်တော်ကျတော့နော်နို့830 ml သုံးထားပါတယ်နော်။ပြီးတော့အုံနို့ကျတော့25 ml သုံးထားတာပေါ့နော်။ပြီးရင်တကြားထည့်ပေးပါမယ်။စားလေးနဲ့ငယ်ထည့်ပေးပါမယ်။ပြီးတော့နို့စီထည့်ပေးပါမယ်။အချိုကျတော့ကိုစိုက်ကြိုက်ထပ်ထည့်လို့ရပါတယ်နော်။တိုင်းစားကျတော့ကျွန်တော်မပြောတော့ပါဘူးနော်။ပြန်ကျွန်တော်တို့မင်းနေနေလေးနဲ့ဖြွေပေးပြီးတော့မွေရောပေးပါမယ်မင်းပြင်းပြင်းနဲ့မဖြွေပါအောင်နော်ချင်ကျွန်တော်မဟုတ်မမွေဘောနော်မင်းခနေနေလေးနဲ့ကျွန်တော်တို့ကြိုပေးမှာပေါ့နော်တကယ်လို့တကြရဲအလုံးပြောတော့ပြီဆိုရင်ကျွန်တော်တို့အရတာမြည်ကြည့်ပေးပါမယ်တကယ်လို့ချိုးပွားငံပွားမယ်ဆိုရင်ကျွန်တော်တို့တကြတို့နှုတ်စီတို့စားတို့ထပ်ထည့်လို့ရပါတယ်နော်တကယ်လို့ကိုလိုတဲ့ရတာလေးရပြီဆိုရင်ခွက်နဲ့လောင်းထည့်ပေးပြီးတော့ရေခဲတစ်တာထဲမှာတထားထားပေးပါမယ်နော်ပြောမှဆိုရင်အေးခံထားပေးပါမယ်ပေါ့နော်ပြန်ကျွန်တော်တို့ဖရေတီးတွေလာလှည့်ထားပေးပါမယ်ကျွန်တော်ကြတော့ရေကဲမုတ်ခတ်တဲ့ဇွန်နဲ့လာခတ်ပြထားပါတယ်เนาะတကယ်လို့ချင်းငချင်းတို့ရိုးရိုးဇွန်နဲ့ခတ်လေရပါတယ်เนาะချင်းငချင်းတို့အခုလုံတို့ပူပြင်းတဲ့ရာသီနဲ့ဆိုတော့ချိုချိုအေးအေးမှုမှုဆက်ဆက်လေးလောက်စားမှာပေါ့เนาะပြောမဆိုလူကြီးလေးစားကောင်းခလေးလေးကြိုက်ပေါ့เนาะလောက်ရတာလေတအားလွယ်ကူတာပေါ့เนาะလုံလုံလေးတော့ပေါ့เนาะချင်းချင်းတို့ကျွန်တော်ကခတ်ထားပါတယ်เนาะโอเคพี่ตีลียาพี่สุยจนเราตากูลาจีไปปาแมโอเคตากันเราได้เซมนี่สงามนี่เราใส่ทาได้เนาะไปมาเนาะพี่จนเราโยโย่เย็นเนี่ยเอตัวอ๋อเปลี่ยนเสียทาไปปาแมโอเคพี่จนเราสกานี่เตชาลาเสร็จทามาปอเนาะโอเคตากูเลยยาพี่ตาเล่บ่เนาะชิงๆเนาะมีพี่รอเตยอยู่นี่พี่ล่ะเปียပြီးရင်ကျွန်တော်တို့လာပြင်တော့ပါမယ်နော်ဒီနေ့ကျတော့အခမ်းမမဟုတ်တော့ဘောနော်ချင်းကျတို့ကန့်ချေပေးနာမှာလာပြင်ပါတယ်နော်အာဒါကြောင့်ညနေပိုင်းဖြစ်နေပြီဘောနော်ချင်းတို့ကျတို့โอเคကျွန်တော်တို့တာကူထည့်ပေးပါမယ်ပြီးတော့ဘရေတီထည့်ပေးပါမယ်ပြီးတော့ကျွန်တော်တို့ဂျူထားတဲ့နှုတ်ဆိုင်တွေထည့်ပေးပါမယ်ဒီဘောကနေရေကလေးထည့်ပေးပြီးတော့ဒါဆိုရင်စားလို့ရပါပြီနော်ချိုးဆိုင်မွေ့မွေ့လေးနဲ့အရသာကျတော့ပြောစရာမလိုဘူးအချံတူသွင်းနဲ့အရသာကောင်းကောင်းလေးနဲ့ချင်းနေချင်းတို့လော်လော်ကူကူလေးလိုက်လောက်စမ်းကြည့်ကြရအောင်ပေါ့နော်ကျွန်တော်လဲဝီရိုမတင်ရတာလဲတအားလဲကြာနေပါယူနော်ချင်းချင်းတို့ပြောမစော်အလောက်ကစားလဲနည်းနည်းလေးနဲ့ရှော့နေသေးလို့ပါနော်ချင်းချင်းတို့မွေ့မွေ့လိုက်ကြပါနဲ့အော်နော်နောက်ဆိုရင်ဝီရိုတွေပုံမှန်တင်သွားနိုင်အောင်ကျွန်တော်ကကြိုးစားမှာပေါ့နော်အခုလိုမျိုးချင်းချင်းတို့မြင်ပြီးတော့တည်ရေဦးမှာလားဗျာစားကြပါအောင်ဗျာအခုလိုမျိုးကျွန်တော်ရဲ့ဝီဒီယိုလေးကိုကောင်းနေသည့်လာရအပေးတဲ့ချင်းငယ်ချင်းတို့ကောင်းလုံးကိုအထူးကျေးဇူးတင်ပါတယ်ဗျတကယ်လို့ကျွန်တော်ရဲ့ဝီဒီယိုလေးကိုကြည့်မယ်ဆိုရင် like share follow လောက်ထားပေးပါလို့တောင်းဆိုချင်ပါတယ်ဗျနောက်ဝီဒီယိုတင်မှပြန်ဆောင်မယ်နော်ချင်းငယ်ချင်းတို့တာတာ